ဒီတစ်ခါလေးလာမယ်တင်ခန်းစာတော့ကျွန်တော်တို့ timeline ထဲကိုဗီဒီယိုလေးတွေထည့်မယ်နောက်ပြီးတော့အသံ file လေးတွေထည့်မယ်နော်ဗီဒီယို file ထည့်တာတော့ကျွန်တော်တို့ဒီနေရာမှာဗီဒီယို file ဆိုပြီးတော့ရှိတယ်ဒါလေးကိုသူကဒီဘက်မှာပါရရှိလဲဆိုတော့ file တို့ list တို့ icon တို့နော် list view လေးကိုတော့ကြည့်ပါမယ် control ရဲ့ page up ရဲ့ပေါ့နော် list view က control ရဲ့ page up ရဲ့ဒါဆိုရင် list view အနေနဲ့ပြောင်းတော့ပါတယ် control page up နော်ကဲနောက်တစ်ခုတော့ကြည့်အောင်ကျွန်တော် file control r နော် bin control slash နော် control နဲ့ slash နဲ့နှိပ်လိုက်လို့ရှိရင် new bin လေးတစ်ခုကြာလာမယ် control ရဲ့ slash ရဲ့ပေါ့နော်ဒီကောင်လေးကိုခေါ်တယ် new bin နော် control slash နောက်တစ်ခုကဒီနေရာလေးကိုတော့ကြည့်အောင် rename backspace ဆိုရင် delete လုပ်မယ်ကိုလုပ်ချင်တဲ့အကောင်လေးကို delete လုပ်ချင်တယ်ဆိုရင် backspace ကိုနှိပ်လိုက်ပါပြီးတော့ icon အနေနဲ့တော့မယ်ဆိုရင် control ရဲ့ page down ရဲ့နဲ့တော့လို့ရပါတယ်နောက်ဒီနေရာလေးမှာမှန်နော် bin တစ်ခုယူမယ်ဆိုရင်နော် bin တစ်ခုယူမယ်ဆိုရင်တော့ control ရဲ့ဒီမှာ shift နားလေးကပေါ့နော်ဒီဘက်မှာညာဘက်မှာ shift key လေးဆိုတာရှိပါတယ် shift key လေးက question mark ဆိုတာရှိပါတယ်အဲ့ question mark လုံးကို control နဲ့ပေါင်းနှိုင်းလိုက်လို့ရှိရင် bin လေးတစ်ခုရလာတယ် petition ဆိုပြီးတော့ကိုကဘာလုပ်လို့ရလဲဒီတော့folder တစ်ခုလုပ်ပြီးတော့တိဆောက်ပြီးတော့ပြုပြင်ထားလို့ရတယ်နောက်တစ်ခုတော့ရအောင်ကျွန်တော်တို့ icon view တော့ရှင်ဆိုရင် control page down နော် control ရဲ့ page down key ရဲ့နှိပ်လိုက်လို့ရှိရင် icon အနေနဲ့ပြပါတယ် control ရဲ့ page up ရဲ့နှိပ်လိုက်လို့ရှိရင်တော့ဒီကဒီလိုမျိုး list view အနေနဲ့တော့တယ်ပေါ့နော် list view နော်နောက်ပြီးတော့ဒါ preview area ဆိုတာရှိတယ် preview area ဒီကောင်လေးလိုအပ်တာပေါ့နော် preview area မရှိလို့ရှိရင်ကျွန်တော်တို့ဒီ video file လေးကိုကြည့်လို့မရပါဘူးဒါဆိုရင်ဒီမှာကြည့်လို့ရတယ်ကြော်ကြည့်လို့လေးရတယ်ဒီမှာကြည့်လိုက်မယ်ဘလောက်နေထားနဲ့ဘလောက်နေထားဒီကောင်ထဲမှာပါတယ်ပါနေတယ်ဆိုတဲ့ကောင်လေးကိုလေကျွန်တော်ပြုပြင်လို့ရတာပေါ့နော်ကဲဒါဆိုရင် preview area မှာတခါ thumbnails လေးတွေရှိတယ် thumbnail အနေနဲ့တော့မလားနော်ဒါပုံစံတွေကအများကြီးရှိတယ်ပေါ့နော် thumbnail အနေနဲ့ဆိုတော့ဒီမှာပုံကိုပြပေးတယ်အဓိကကျွန်တော်တို့ရိုက်ချက်စာရိုက်တဲ့နမူနာကိုသူက thumbnails အနေနဲ့ပြပေးတယ်ကဲဒါဆိုရင် thumbnail အနေနဲ့မဟုတ်ဘဲနဲ့ icon အနေနဲ့တော့ရှင်လေးရတယ် icon မှာ icon ပြီးတော့ဒီကောင်က thumbnail တွေကတော့ list အနေနဲ့ဆိုရင် thumbnail အနေနဲ့တော့တယ် thumbnails ကိုဖြောင်းလိုက်မယ်ဆိုရင်တော့ဒီပုံစံအတိုင်းပေါ့နော်ဗီဒီယိုသင်္ကေတအနေနဲ့တော့ပါတယ်ကဲဒါဆိုရင်နောက်ထပ်တစ်ခုက refresh လုပ်လိုက်လို့ရတယ်ဒီနေရာလေးမှာနော် refresh ရှိတယ် metadata display ထဲကိုဝင်ကြည့်ပါမယ်ဒါဆိုရင်ပါတယ် metadata ထဲမှာ app property လက်အများကြီးရှိတာပေါ့နော် Premiere Pro metadata နော်Adobe PDF dynamic media pages text basic job title ဘာညာပေါ့နော်ဒါတွေကတော့တေးမလို့သေးပါဘူးနောက်မှတစ်ဆင့် advanced တွေကိုရောက်တဲ့အခါမှာကျွန်တော်သင်ပြပေးပါမယ်ဒါဆိုရင် cancel လုပ်လိုက်ပါကဲခုနလေထားမှာက thumbnail စီရယ်ဒီကောင်က hover crash control h hover crash hover crash ဒါလေးကတော့ဘာကိုတော့ပြီးတော့ထီရောက်လဲဆိုတော့ click select နော်ဒီကောင်လေး select ပေးမယ် select ပေးပြီးတော့ hover crash လုပ်လိုက်မယ်နော်ဒီမှာသူပြထားတယ် hover crash လုပ်လို့ရှိရင်ဒီ use share control on other option shift h နော်ရပြီဒါလေးကလည်းတိတ်တော့အရင်မကြည့်သေးပါဘူးနော်အရင်ဆုံးသိထားမှာ thumbnail ဆိုတာဒီလိုပုံစံမျိုးပေါ်ပါတယ်နောက်တစ်ခုကpreview area ဖြုတ်ထားလို့ရှိရင်ကျွန်တော်တို့ preview ကြည့်လို့မရဘူးပေါ့နော် preview area ကိုဖွင့်ထားမှာဖြစ်ပါတယ်နောက်ပြီးတော့ဒီ video ကလေးထဲမှာဘယ်နှခုရှိတယ်ဆိုတာဒီဘက်
nhà vé na lên mà đi vé na mà trả về bài cháu xem anh lấy item xin số lại chỉ là nó visible nhìn này ya lấy để về nhìn này này ya lấy để nó visible nó cái đó là cho nó rồi test transcripts tham nó này về thảo lại bằngဒါလေးက preview လေးကတော့ preview button လေးကတော့အရေးကြီးပါတယ် preview button လေးရောအမှန်ရှိရှိပေးထားပါမယ်နောက်ပြီးတော့ဒီနေရာမှာ delete လုပ်မယ် running လုပ်မယ်ဒီကောင်လေးတစ်ခုကို running လုပ်ပါမယ် right click ထောက်ပြီးတော့လည်း running လုပ်လို့ရတယ်သို့မဟုတ်ဒီကောင်လေးမှာ selection မှတ်ပြီးတော့လည်းဒီကောင်လေးကနေပြီးတော့ running လုပ်လို့ရပါတယ် running လုပ်ပါမယ်ဒါကို MITDC advanced ADVNCD advanced advanced edit ဆိုပြီးတော့နာမည်ပေးလိုက်မယ်ကဲဒါဆိုရင်ကျွန်တော်တို့ advanced edit ဟာတကယ်လို့ရှာလို့မရဘူးမှများနေတယ်ပေါ့နော်နာမည်ဘယ်လိုရှာမှမသိဘူးဆိုရင်တော့ကိုဗီဒီယိုကလေးတစ်ခုကိုနာမည်ပေးထားတယ်ဆိုရင်အဲ့ဒီဗီဒီယိုကလေးကိုတော့ကျွန်တော်တို့ဒီနေရာမှာ importing footage ဆိုပြီးတော့search box ဆိုတဲ့နေရာလေးမှာကျွန်တော်လိုက်ရှာပေးရမှာဖြစ်ပါတယ် advanced ADVN CD advanced AD နော် advanced AD ကိုလည်းလဲပါတယ်ဒါဆိုရင်ဒီကောင်လေးမှာရှာလို့မတွေ့သေးဘူးပေါ့နော် ADVN CD AD advanced advanced one ကလေးဆိုပြီးတော့တွေ့တယ်ဒီမှာနော် advancedဒီရှာလိုက်တာနဲ့သူက advanced ရပြီဒါဆိုရင်advanced edit တခုပဲသူကျန်ခဲ့တယ်အဲ့ကောင်မှကျွန်တော်တို့ဒီကောင်လေးကိုဒီထည့်ကိုထည့်ချင်တယ်ဆိုရင်တော့ထည့်လို့ရပါတယ်ကဲဒီထည့်လိုက်တယ်ရော advanced edit နော်ကဲနောက်တစ်ခုတော့ရအောင်ကျွန်တော်တို့ဗာလေးရှင်းမလဲဒီကောင်ကိုကြတော့ MITDC ရိုက်ထည့်ပါမယ်ဒီကောင်လေးကို enter ခေါက်လိုက်ပါ enter ခေါက်လိုက်လို့ရှိရင်လည်းသူက running ပေးလို့ရတယ် MITDC ဆိုပါတော့ကျွန်တော်တို့နောက်ထပ်ဒီကောင်ကတော့ IDVC နော် IDVC နာမည်ပေးပါမယ်ကဲရပါပြီဒါဆိုရင်နောက်ထပ်တစ်ခုနာမည်ပေးလို့ရတယ်ကျွန်တော်တို့ကဒီနေရာမှာ MITDC ဆိုပြီးတော့ရိုက်ထည့်ပါမယ် MITDC MITDC ကဲဒါဆိုရင်ကျွန်တော်တို့ဒီသင်ခန်းစာထဲမှာ new ဘင်ယူမယ်ဆိုရင် control ရဲ့ slash ရဲ့နော် this view တော့မယ်ဆိုရင် control ရဲ့ page up ရဲ့ icon view ကိုတော့မယ်ဆိုရင်တော့ control ရဲ့ page down ရဲ့ဒါကတော့ list view ဖြစ်တဲ့ icon view ကိုတော့မယ်ဆိုရင် control ရဲ့ page down ရဲ့ဆိုပြီးတော့ icon view လေးတော့လို့ရတယ်ပြီးမှကိုကြိုက်တဲ့ခေါင်းလေးတွေကိုကြိုက်တဲ့ video ကလေးလေးကိုအောက်ကို timeline ထဲကိုဆွဲချလိုက်ပါနော် control A select ပြီးဒီက select ပေးမယ် select ပေးပြီးတော့ကျွန်တော်တို့ဒီကနေပြီးတော့ switch ချလိုက်မယ်ဒီကောင်လေးကိုအရင်ဆုံး delete လုပ်ထားလိုက်မယ်နော် control A ပြီးရင်ဒီထဲမှာ switch ချလိုက်နော်ဒါဆိုရင်ကျွန်တော်တို့ဘာရတော့လဲဆိုတော့ video ကလေးလေးတွေရသွားနော်ပြီးရင်တော့ဒီကောင် close ကိုပိတ်ပါမယ် close ပိတ်ပြီးတော့ဒီတစ်ခါ video ကလေးလေးတွေကအသံ file လေးတွေမထည့်သေးဘူးပေါ့နော်ကဲကျွန်တော်တို့audio အသံ file လေးတွေထည့်မယ် sound ဆိုတဲ့အကောင်လေးရှိတယ်သူတို့ခါ right click ထောက်ပါမယ် right click ထောက်ပြီးတော့ rename လုပ်ပါမယ် rename လုပ်တဲ့အခါမှာသူ့ကို select ပေးပြီးရင် control ကိုenter ကိုခေါက်လိုက်ပါ enter ခေါက်လိုက်လို့ရှိရင်ဒီနေရာမှာ audio music နော် music နာမည်ပေးပါမယ်ကဲဒါဆိုရင် music file လေးကိုဒီ folder အဝါရောင်လေးကို double click နှိပ်ပါမယ်သူကအထက်မှာဘာမှမရှိသေးဘူးဆိုတော့ zero items ကိုပြပါတယ် audio background မှာလည်း zero items ပြပါတယ်ဒါ motion background မှာလည်း zero items ဆိုတာပြပါတယ်ဒီနေရာမှာ MTV ကျွန်တော်တို့ရိုက်ထားတဲ့ MTV ဗီဒီယိုကလေးကြတော့64 item ရှိပါတယ်ဒါဆိုရင်ကျွန်တော်တို့က music ကို double music folder icon လေးကို double click နှိပ်ပါမယ်
ပြီးရင်ဒီနေရာလေးမှာပွင့်လာပြီဆိုရင်သူ့ကို double click ထည့်နိုင်ပါမယ် double click ထည့်နိုင်ရင်လည်းရတာပေါ့နော်သူမဟုတ် right click ထောက်ပြီးတော့ import ဆိုပြီးတော့နှိပ်လိုက်လို့ရပါတယ် import နော်ကဲဒါဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ခုရှိတာ edit မှာနေပြီးတော့ file ပါတယ်ရှိလဲ import control I ဆိုပြီးတော့နှိပ်လို့ရပါတယ် control I နော်ဒီနေရာမှာဒီနေရာလေးကိုရောက်လာလို့ရှိရင် double click နဲ့နေပြီးတော့ video clip တွေထည့်လို့ရတယ်နောက်ထပ်တစ်ခုက right click တောက်ပြီးတော့ import နဲ့လည်း video clip တွေထည့်လို့ရတယ် audio အသံ file လေးတွေထည့်လို့ရတယ် control I နှိပ်လိုက်လို့ရှိရင်လည်း audio အသံ file လေးတွေအိမ်နွယ်ညီမလေးတိုးဆိုတဲ့folder လေးကို import folder နဲ့ထည့်လိုက်ပါတယ် lesson folder တစ်ခုလုံးအဒီထည့်ဝင်တော့တာပေါ့နော်ပြီးမှပဲကျွန်တော်တို့ကိုဒီမှာ preview ကြည့်ပါမယ်ဒါလည်းအရေးကြီးတာပေါ့နော်ကျွန်တော်အခုနကပြောပြထားသလို video ကဏ္ဍတုန်းကပြောပြထားပါတယ် audio ကဏ္ဍမှာလည်းဒါလည်းအရေးကြီးပါတယ် preview button လေးကိုအမှန်ရှိ preview area လေးကိုဖွင့်ထားပေးရမှာဖြစ်ပါတယ် preview area ကိုဖွင့်ထားမှဒါလည်းကျွန်တော်မိမိတို့ဒီထဲမှာထည့်ရှင်တဲ့ audio clip လေးကိုထည့်လို့ရမှာဖြစ်ပါတယ်မဟုတ်ရင် back clip ဆိုတာမသိဘဲနဲ့ချွင်းချက်အနေနဲ့ဒီ Adobe Premiere Pro တော့ Adobe After Effects တော့ချွင်းချက်အနေနဲ့မရှိပါဘူးသူကအကုန်လုံးကိုလူရဲ့အလိုက်ကိုလူရဲ့အကြိုက်ကိုအလိုက်လောက်ထားတဲ့ software လေးလေပေါ့နော်လူတွေဒါကဘာအတွက်လိုအပ်တယ်လူတွေကနော်ဒါကဘာအတွက်ဆိုတာအကုန်လုံးလူတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပြီးတော့လုပ်ထားတဲ့ software လေးတွေဖြစ်တဲ့အတွက်အကုန်လုံးကိုလုပ်လို့ရတယ်အဆင်ပြေတယ်ဥပမာကျွန်တော်အနေနဲ့တွေ့ကြည့်ပါမယ်ဒီ video on ဒီအသံ file လေးတစ်ခုဟာဘာအသံ file မဲမသိဘူးဆိုရင်တော့ကျွန်တော်တို့အဆင်ပြေဘူးပေါ့နော်အရင်တော့လို့ပုံစံမျိုးအရင်ဟိုရှစ်ခေဟောင်းတော့လို့ပုံစံမျိုးပေါ့နော်အခုကတော့အဲ့လိုမဟုတ်တော့ပါဘူးကျွန်တော်တို့ဒီမှာတွန်းနေသူငါတို့တွေဒီ audio အသံ file မှာပါလဲဆိုတာကိုကြည့်ဖို့အတွက် preview button လေးထပ်တိုးလာတယ်เนาะအဲ့လိုမျိုးပဲเนาะဒါဆိုရင်ဒီမှာ play and stop တော့ကဲနဲ့ space bar ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်အသံ file လေးတွေကိုဒီနေရာမှာကြားရတယ်ဒါဆိုရင် play bar ကို space bar ကို stop လိုက်ပါမယ်ဒါဆိုရင်အသံ file လေးက stop ဖြစ်သွားရဲတော့တာပေါ့เนาะကဲဒါဆိုရင်ကျွန်တော်တွေဒီကောင်လေးကိုကြိုက်လာသို့မဟုတ်နောက်ထပ်တခြင်းတစ်ပုဒ်ကိုတော့ကြည့်ပါမယ် play ကြည့်ပါမယ်ကဲဒီတခြင်းလေးကိုကျွန်တော်တို့ timeline ထဲကိုဆွဲထည့်မှန်ဒီတခြင်းလေးကိုကြိုက်တယ်ပေါ့နော်ဒါဆိုရင်သူ့ကိုအောက်ကိုဆွဲချလိုက်ပါတယ်ဒီတိုင်းပေါ့နော်ဒါကတော့ video နေရာမှာဆွဲချလို့ရှိရင်သူကဘာပြလဲဆိုတော့stop ပုံစံမျိုးပြပါတယ်ဒီကောင်လေးကိုလာတဲ့အခါမှာကျတော့ထည့်လို့ရတယ်ဆိုတဲ့ပုံစံမျိုးကိုပြပေးပါတယ်ဒီတိုင်းကိုမတော့ပါနဲ့ကျွန်တော်ဒီအနေထားလောက်ထိကိုတော့ပါမယ်ကဲဒါဆိုရင်အသံ file လေးဟာထည့်ပြီးသွားเนาะအခုဒီဘက်ကကောင်လေးတွေတော့ကျွန်တော်မပြောပြတော့ဘူးเนาะဘာကြောင့်ဆိုတော့video ကဏ္ဍတုန်းကပြောပြီးတော့သွားပြီပေါ့နော် audio ကဏ္ဍမှာပြောစရာမလိုတော့ပါဘူးဒီကောင်လေးကိုလည်းပိတ်လိုက်ထပ်ပိတ်လိုက်เนาะကဲဒီ Adobe Premiere Pro မှာ run preview လုပ်တဲ့အခါမှာ keyboard ပေါ်က space bar ကိုနှိပ်ပြီးတော့ run preview လုပ်ပါတယ်ဒါဆိုရင်တခြင်းကကိုလိုချင်တဲ့နေရာမှာရထားလိုက်ပါတယ်ဒီ run preview လုပ်တဲ့ဟာကိုကျွန်တော်တို့stop လုပ်မယ် play လုပ်မယ်ဆိုရင် keyboard ပေါ်က space bar ကိုနှိပ်ပြီးတော့ play and stop လုပ်လို့ရသလိုဒီနေရာမှာလည်း play stop လုပ်လို့ရပါတယ်ကဲဒါဆိုရင်ဒါကတော့ audio အသံ file လေး
audio အသံ file လေးတွေကိုထည့်တဲ့နည်းလမ်းလေးဖြစ်ပါတယ်ဒါဆိုရင် video လေးထည့်တတ်တော့မယ် audio အသံ file လေးထည့်တတ်တော့မယ်ကိုမလို့ရှင်တဲ့အာရာလေးတွေကိုဒီမှာ razor tool လေးကိုသုံးပြီးတော့ cut လုပ်တတ်တော့မယ် ribbon delete လုပ်တတ်တော့မယ် clear လုပ်တတ်တော့မယ်ဒါဆိုရင် replace with clip ဆိုတာလေးရှိပါသေးတယ် replace with clip ဆိုတာ from source monitor နော် from source monitor match frame နော် from source monitor နော် from source monitor အနေနဲ့တော့ရယ် right click down replace with from source monitor match frame နော်ကြည့်တာဆိုရင်ဒီကောင်လေးကိုကမလို့ရင်ဘူးဆိုရင် right click down ribbon delete လုပ်လိုက်ပါမယ်ကြည့်တာဆိုရင် Adobe Premiere Pro မှာနေပြီးတော့ right click ထောက်ပြီးတော့ဒီကောင်လေးတွေကိုလည်းနားလည်တော့မှာဖြစ်ပါတယ် cut copy clear report delete replace with clear enable next level နော် remove effect ကျွန်တော်ရဒီနေရာမှာ effect လေးတွေထည့်ထည့်တဲ့အခါမှာ remove effect ဒါတွေကတော့နောက်သင်ခန်းစာလေးတွေမှာအသေးစိတ်လာပါလိမ့်မယ်အခုကတော့ video file ထည့်တတ်မယ် audio အသံ file လေးတွေထည့်တတ်မယ် automate တွေလုပ်တတ်မယ်နာမည်လေးတွေပေးတတ်မယ်ပေါ့နော်ဒါတော့ advanced edit အနေနဲ့တော့ပေးပါမယ်အားလုံးပဲအဆင်ပြေရပါစေနော်